မင်္ဂလာပါကျွန်တော် Great English သင်ယူသစ်သင်ခန်းစာတွေကဒီ Unit 11ပေါ့နော်အဲဒီမှာပါတယ် 11E Writing အကြောင်းကြည့်အောင်အခုပြောမဲ့သင်ခန်းစာတွေကိုဒီစာအုပ်ရဲ့စာမျက်နှာ189 188မှာစာသားလေးတွေ့နိုင်ပါတယ် 11E Writing ကတော့ဘာခိုင်းထားတာလဲဆိုတော့ Write an email to an online pal Shuri from Japan telling her about the Tanaka A cosmetic unique to Myanmar. You can begin like this. That do instruction ni piya ba. Ah tu ba khain na le so pyan ji ji mae so yin write an email to an online pal. Pal so ra ga friend ba bae tin ngai chin mo pyo da ba. Ah online pal so di online bo wa ti de tin ngai chin ba no. A ri name ga raw Yuri bo. Tu si wo sa le ta saung yi ba. Khun ga pal so ra usa ga pal means friend no. A raw စာတော်ရေးပါယူရီကတည့်တဲ့အချိန်မှာဒီနာမည်ဆိုကြောက်ပြတဲ့အချိန်မှာပဲဒါတွေကဟိုဂျပန်ကနော်ယူရီဒီကိုစာတော်ရေးပါအဲစာရေးတယ်ဆိုတာဒီလိုမျိုးရေးပေးတဲ့စာတော်မဟုတ်ဘူးတော့အီးမေးလ်လေးပို့ခိုင်းတာပေါ့အဲ့တော့အဲ့အီးမေးလ်မှာဘာလို့ရမလဲဆိုတော့ telling her about Tanaka Tanaka အကြောင်းပြောပြအော် Tanaka ကိုဘယ်လိုအနည်းနဲ့ပြောပြရမလဲဆိုတော့ a cosmetic unique to Myanmar a cosmetic ဆိုတာကအလှကုန်ပြောတာပါအဲ့ဗျာ cosmetic ဆိုတာကအလှကုန်ဘယ်လိုအလှကုန်လဲဆိုတော့ unique to Myanmar အမြန်မာပြည်မှာသာရှိတဲ့မြန်မာပြည်မှာသာတွေ့နိုင်တယ်အဲ့ဒီအလှကုန်ဖြစ်တဲ့တနခါအကြောင်းပြောပြပါဗျာအဲ့တော့ဒီမှာ unique to somebody something ဆိုတဲ့အသုံးအနှုန်းတွေတစ်ချက်ကြည့်အောင်အဲ့ဒါ unique to means existing only in a particular place or in relation to a particular person or people အဲ့တော့နေရာတနေရာမှာပဲတည်ရှိတဲ့သဘောဒါမှမဟုတ်ဒီလိုတည်ကြလူတယောက်ဒါမှမဟုတ်လူတွေနဲ့ပေါ့နော်ဆက်ဆက်မှုရှိတဲ့သဘောမျိုးကို unique to လို့ပြောပါတယ်ဒီတိုင်း unique တစ်လုံးနဲ့ဆိုတော့ဒါပြန်ပက်ကင်းတော့လို့အတိအပြရတာပေါ့ဟုတ်ပြီအဲ့တော့ဘာလို့ရမလဲဆိုတော့တည်ပြီးပြီးတဲ့ခါကျတော့ you can begin like this ဒီလိုမျိုးလေးစနိုင်ပါလေအာ तू စနိုင်တဲ့ဥစ္စာလေးပြရရှိရင်ဒါ तू ပြထားတဲ့ဥစ္စာပေါ့အဲ့တော့ဒီ email လေးပဲပို့တဲ့ခါမှာဘယ်သူစီကိုပို့ရမလဲဆိုတော့ true ဆိုတာရှိပါတယ်အဲ့တူမှာ shuri12@gmail.com ပေါ့ဒါသူပြထားတဲ့ဥစ္စာလေးဒါလေးရေးပြလိုက်ပြီးတော့ subject ထရာကတော့အကြောင်းအရာပေါ့နော်အဲ့ဒီအကြောင်းအရာမှာကိုကတစ်ခုခုထည့်ပြီးပါဘာအကြောင်းထည့်ခြင်းလဲထည့်ပြီးပြီးတဲ့ခါကျတော့ yuri ကိုပြောတာဆိုတော့ hi yuri ဒီလိုလေးစလိုက်ပြီးတော့ဒီလိုလေးစလို့ရတယ်ဒါသူပြထားတဲ့အချက်တည်းပဲနော်သူဒီစာထဲမှာပြထားတဲ့အတိုင်းပါပဲ how are things ခြေနေတွေဘယ်လိုလဲပေါ့ everything's okay here ဒီမှာတော့အရာတိုင်း okay ပါပဲ Thank you for your large meal. And also put her meal at Jesus Tamare. And also put her meal ma ba dong pyo tha le so I find the tea culture in Japan you told me very interesting. The tea culture in Japan you told me. Di hiu tu re ma da wa. No, a lo me ne nga o pyo kae de di Japan nai ngai nga ကျပီရင်ကြည့်ဖို့တိကာချရာကနော်အဲ့ဒါ very interesting သိစိတ်ဝင်စားတဲ့အကောင်းတာတွေ့ရတယ်ဒီလိုမတုံးတဲ့အခါမှာ fine ဥမာဆိုပါစို့ it ပါနော်နောက်က inter esting interesting စတဲ့ပုံစံမျိုးတွေတုံးလို့ရပါတယ် fine interesting တို့ find them interesting တို့စသဖြင့်ဒီလိုမတုံးလို့ရတယ်ဒီမှာကျတော့သူက now and there ပေါ့ I find the tea culture in Japan you told me very interesting အဲ့ငါကပြောပြတဲ့ဂျပန်နိုင်ငံမှာရှိတဲ့ဒီလက်ဖက်ရည်ကြည်မှုဒါသိစိတ်ဝင်စားတဲ့အကောင်းတာတွေ့ရတယ်သူကအဲ့လိုလေးပြောတဲ့အခါကျတော့ I also like to tell you about your cosmetic unique to Myanmar only I also like that I ကဒီနေရာမှာ would လို့ဆိုလိုပါတယ်အဲ့တော့ I would also like to tell you ဘာနည်းငါပြောပြခြင်းနေဘာကိုပြောပြခြင်းနေလဲဆိုတော့ about your cosmetic unique to Myanmar only မြန်မာဘာသာရင်ရှိတဲ့နော်အဲ့ဒီအလှကုန်ပစ္စည်းတစ်မျိုးအကြောင်းပြောခြင်းနေ I hope you find it interesting too. နည်းလေးပဲဒီအကြောင်းကိုစိတ်ဝင်စားမယ်လို့ငါမျှော်လင့်ပါတယ်။ Okay. ဒါဆိုရင်ဒါ email လေးကိုဒီလိုဆက်လို့ရတယ်လို့ပြောထားတယ်။ तू ကနောက်ဆုံး email မှာ tea culture အကြောင်းပြောတယ်။ဒါကြောင့်မလို့ကိုကသူ့ကိုဒီ cosmetic တစ်မျိုးဖြစ်တဲ့တနခါအကြောင်းပြန်ပြောမယ်ပေါ့။ဒါစားထားတဲ့ဥစား။ Okay. ဒါဆိုရင်လက်တွေ့ရည်ကြည့်အောင်ဘယ်လိုရေးမလဲ။ तू ပေးထားတဲ့နမူနာလေးအတိုင်းအရင်စားလိုက်မယ်။တော်ဒီလိုဆက်လို့ရတယ်ဆိုတော့နမူနာအတိုင်းလေးစားလိုက်မယ်။ to Yuri 12@gmail.com subject ကတော့တနခါအကြောင်းပြောရမလို့တနခါလို့ထည့်ပါပြီးတော့ hi yuri ခုနကဥစ္စာလေးပြန်လို့မနော် how are things everything's okay here
Thank you for your large meal. I find the tea culture in Japan you told me very interesting. I'd also like to tell you about a cosmetic unique to Myanmar only. I hope you'll find it interesting too. Da, sare ta bo no. Pi de kha ta lo, ai di tanakha a chang a yin pyo me. Pyo de kha ta tanakha ba le so ra shin pya lai yin kaung ma. Da twi bon twi ni li pyo ra no. Ah tanakha so ra ba le so ra a yin shin pya lai ba. Shin pya de kha ta tanakha so ra ba le a pyin de myu pyo bo. Pong ni pya lai a pyin ni. Ha bi no. Da so yin Lakon Nina Tone Tanaka Palais, which I remember. Actually, Tanaka is a tree. But the girl Tanaka's were a tepe mave, a pe mave. Tadu Tanaka don, a lago, a jamba pyogama, Tanakae, Tabawa, a sepman, purabo. Okay, that's a pinwoo, go a diga pigeon, a lago Nina Pigeonati, have me just a video, pure by nine, pubido, a common. A Tanaka, but he is a chan, nine any mass, and to a silver winning, pure. မြန်မာနိုင်ငံမှာကျတော့အလောက်ကုန်အနေနဲ့လက်တုံးနေကိုအဓိကပြောတာသူ့အလောက်ကုန်အနေနဲ့ပြောပြချင်တာလीအဲ့တော့စီးပွားဝင်တဲ့အကြောင်းလေးကိုအရင်စပြီးတော့မှအလောက်ကုန်အကြောင်းလေးကိုပြောလိုက်မယ်ဆိုတာစာလေးတွေကညင်ညွတ်သွားမှာပေါ့အဲ့တော့ဒီလိုလေးစလိုက်မယ် People in other countries know its medicinal value ဒါ subject တွေမှတ်လိုက်တာ People in other countries တခြားနိုင်ငံကလူတွေက know its medicinal value သူရဲ့ Now, Sipina Tambo, Sipina ya Tamushi Uso, Tija. Tazana, Siba Winners, Chaklipoi. Rasayi Kamara, a simple Rupuriano, for example, it is medicinal, Siba Wamare, Trumupuria. Abano? Okay, Dime, Kua Jurigo, a lago unina, and a carta, Pivajanali, Tadamu Kunangamaro, Bluton Les Rali, Pome, lago unina donabo, or in our country, it is used as cosmetic too. တို့နိုင်ငံမှာသူ့ကိုအလှကုန်အနေနဲ့လဲသုံးပါတယ်ဆိုရင်ဒါတနခါကိုသူ့အလှကုန်အနေနဲ့မိတ်ဆက်တဲ့ဥစ္စာအစဉ်ပြီးသွားပြီဆက်တွေ့ကြည့်မယ်နော်အတူတနခါကိုပြီးပြီးတော့လိမ့်စီကျင်တာလीလိမ့်စီကျင်တာခါကျတော့ဘယ်လိုပြောမလဲဆိုရင်တနခါရဲ့ကောင်းွက်ကလေးပြောမယ်ဆိုရင်သူကအဓိကတော့ဘာပြောမလဲအလှကုန်အနေနဲ့သုံးတာဆိုတော့ကျမရဲ့အတွက်ကောင်းတာကဟိုနေပူပဲအနေနဲ့သုံးလို့ရမယ်တနခါဆိုတော
သူကဘယ်လိုပုံစံမျိုးလေးတွေလုပ်လို့ရတယ်ဒီလိုမျိုးလေးတွေကိုကပြောချင်တယ်ပေါ့အဲ့တော့နေပူခံအနေနဲ့သုံးနိုင်တယ်လို့လေသူကပြောမယ်ဆိုပါစို့ဒီအချက်ကလေးစဉ်းစားမယ်ဆိုရင်ဘာလို့နေပူခံအနေနဲ့သုံးပါလဲသူကရှူရီယဂျပန်ဆိုတာသိတယ်မဲ့အီးရဲ့ဒီအီးရဲ့အခါကျတော့ဟာမြန်မာနိုင်ငံကပူလိုက်တာလို့နင်ပြောနေကြပဲဒီမှာတနက်ခေါက်ကနေပူခံအနေနဲ့လည်းသုံးနိုင်တယ်ဒီလိုမျိုးဆိုရင်စားတောင်းလေးတွေညံ့ညွတ်သွားမယ်ဒါတွေ့ပုံတွေ့နေနော်အဓိကကိုပြောချင်တဲ့အချက်ကဒါဒါပေမဲ့သူ့ကိုပြောတဲ့အခါမှာအရှိန်အနေရောစကားပြန်ခံတဲ့သဘောမျိုးစကားလေးတွေချိတ်ဆက်လို့ရတဲ့အနေနဲ့ဒါလေးကိုထည့်လိုက်တာအဲ့တော့သူ့အရင်စာပြီးတဲ့အခါကျတော့မှဒီမှာနေပူခံအနေနဲ့သုံးလို့ရတယ်ဆိုတဲ့အကြောင်းလေးပြောဟုတ်ပြီနော်ကြားဆိုင်ပြောကြည့်အောင် You always complain about the intense heat of Myanmar. Intense ဆိုပြင်တာပါ but the intense heat of Myanmar ဆိုမြန်မာနိုင်ငံရဲ့ဒီပြင်းထန်တဲ့အပူချိန်အကြောင်းနဲ့အများနဲ့မကြင်မနဲ့ပြောတယ်နော် complain ဆိုတာတစ်ခုခုကိုမကျင်တဲ့ကြောင်းဆိုတာတိုင်တန်းတော့ complain လို့ပြောတယ်အာမြန်မာပြည်ကပူလိုက်တာဘာဖြစ်တယ်ညာဖြစ်တယ်ဆိုရင်အများနဲ့ပြောတယ်ပေါ့ဒါရိုးရိုးစကားနဲ့ပြောမယ်ဆိုရင်နော်အဲ့တော့ဒီလိုအသေးပဲရတဲ့ဘယ်လိုစာတောင်းအောင်မဆိုပြောလို့ရတယ်ဒီမှာအင်္ဂလိပ်လိုကနမူနာလေးပြောထားတာပါအဲ့တော့ you always complain about the intensity of Myanmar ဒါဆိုရင်သူ့ကိုနေပူခံအနေနဲ့ sunblock အနေနဲ့သုံးလို့ရတယ်လို့ကပြောမယ်အော် email ပို့တာဆိုတော့တကယ်ချင်းချင်းရင်းနှီးပြောတာဆိုတော့ဒါလေးထည့်လိုက်လို့ရပါတယ်မထည့်လည်းရတာပဲအဲ့တော့ hey you can use the naka as a sunblock နေတနခါကိုနေပူခံအနေနဲ့သုံးလို့ရတယ်လीဆန်ဘလော့ခ်အနေနဲ့သုံးလို့ရတယ်ဆန်ခရင်အနေနဲ့သုံးလို့ရတယ်ဒါမျိုးပြောမယ်ဒါဆိုရင်တစ်ချက်ပဲရသေးတယ်ပြီးတော့သူ့ကိုတနခါလိမ့်လို့ရတယ်ဆိုတဲ့အကြောင်းပြောမယ်လीအဲ့တော့တနခါလိမ့်မှာလို့ဘာလို့ပြောခိုင်းမလဲဆိုရင်သူကအနက်မွေးတော်ကြိုက်တယ် sweet fragrance တွေကြိုက်တယ်ဆိုတဲ့အကြောင်းလေးကိုအရင်စလိုက်မယ်ဒါဆိုရင်သူ့ကိုအရင်စပြီးရင်တနခါလေးလိမ့်လို့ရတယ်ဆိုပြီးပြောမယ်ဘာလို့တနခါလိမ့်လို့ရတယ်တနခါမွေးလို့ပေါ့ဒီလိုလေးပြောမယ်ဆိုရင်ဝါကြသုံးဆောင်ရသွားမယ်ဟုတ်ပြီနော်အဲ့တော့စလိုက်မယ် I know you like sweet fragrance. Sweet fragrance ada chu mi ne yin nan mo. Ah chu mi ne yin nan li di wo nin chet ka sa nga ti le. Da ga sa lo pyo da bo li. Ho yu sa ka pyo ma so ni a nat mu mu li di chai de. Da sain ba lo lo ya ma le. Ta na kha o lein lo ya ma bo. You can smear the paste of ta na kha. Paste ra ta khu khu ye a nit ko da paste ra ti ye ta mai chao pyin ma ta na kha o tui lai ma so ta na kha a nit kli thwa la mai di. A lo smear so ra ga ra da lein ya ma. Alright, you can smear the paste of tanaka so tanaka o no tanaka a nit de ko lein lu ya de okay ba lo lein lu ya de
It is sweet smelling. အဲ့ဒါကအနက်မွေးလေ။ဒါစကားလေးကြီးချိတ်ဆက်ပြီးပြောရတဲ့ဥစ္စာနော်။အဲ့တော့အရှိကပြောခဲ့တဲ့ဥစ္စာနဲ့အခုပြောခဲ့တဲ့ဥစ္စာလေးနဲ့ကိုယ့်ကိုချိတ်ဆက်ပြီးလေ့စမ်းကြည့်ပေါ့။အဲ့တော့အရေးကြီးတဲ့အချက်ကစေဘဝင်နေနေပူကန်အနေနဲ့သုံးလို့ရတဲ့အနက်မွေးတယ်။ဟောပြီးတော့တနခါကကော့စမက်တစ်အနေနဲ့သုံးတာလေ။ကော့စမက်တစ်အနေနဲ့အလှကုန်အနေနဲ့သုံးတဲ့ခါကျဘာလို့သုံးလဲဆိုတော့အဓိကနှစ်ချက်ဖြစ်မယ်။ပထမတစ်ခုကလှလို့နောက်တစ်ခုကအနက်မွေးလို့ပေါ့။အနက်မွေးတဲ့အကြောင်းတော့ပြောပြွယ်။နောက်အလှဘယ်လိုလုပ်လို့ရတယ်လဲ။ဒါဆိုရင်အလှဆင်လို့ရတဲ့ပုံစံမျိုးလေးကိုစဉ်းစားပြမယ်။ဟိုနမူနာလေးနဲ့ဆိုတော့တိရွယ်ကလေးတွေ၊ပန်းလေးတွေတို့အနေနဲ့ဖန်တီးလို့ရတာပေါ့။ဒါလေးအရင်စလိုက်မယ်နော်။ You can even make decorative patterns like a leaf or a flower on your face. Decorative patterns ဆိုတာကဒါအလှဆင်တဲ့ပုံစံပေါ့။နော် decorative ဆိုတာဒါအလှဆင်တဲ့ pattern ဆိုတာပုံစံ။ You can even make decorative patterns နေကအလှဆင်တဲ့ပုံစံလေးတွေလုပ်လို့တော့ရသေးတယ်။ဘာမျိုးလဲ like a leaf တည်းရယ် or a flower ပဲမော်နော်ဘာမှလုပ်လို့ရလဲဆိုတော့ on your face နေရဲ့မျက်နှာပေါ်မှာလीဟိုတည်းရယ်ကလေးဒီပန်းလေးတွေလိုမျိုးအလှဆင်တဲ့ပုံစံလေးတောင်လုပ်လို့ရတယ်ဒါလှချင်တဲ့သူဆိုဒီလိုမျိုးပြောလိုက်တဲ့အခါမှာအဆင်ပြေသွားတာပေါ့နော် okay နောက်တစ်ခုကျတော့ကိုက cosmetic အနေနဲ့သူ့ကိုတနခါကိုပြောပြရနေရဖြစ်တဲ့အတွက်ကြောင့်မလို့တကယ်တော့ဟိုဂျပန်တို့ဘာလို့ဆိုလူနေမှုအဆင်နဲ့မြင့်တဲ့ဥစ္စာပဲအဆင်မြင့်တဲ့ make it ဒီတခြား cosmetic တွေတုံးနိုင်မှာပဲနော်ဒါနဲ့ဘာလို့တနခါကိုသူ့ကိုကိုကနေပြီးတော့ထောက်ခံပေးနေရလဲဘာလို့ recommendation ပေးနေရလဲဒီအကြောင်းလေးကိုပြောမယ်ဆိုရင်သဘောထုတ်ကုန်ဖြစ်လို့ပေါ့ natural product ဖြစ်လို့ပေါ့ဟုတ်ပြီနော် okay natural product ဖြစ်တယ်ဆိုရင်ဒါကသူက natural product ကိုကြိုက်လို့နော်ဖန်တီးထားတဲ့ဓာတ်ပိတာနီးနေဖန်တီးထားတဲ့ဥစ္စာတွေကိုမကြိုက်ဖက်နဲ့သဘောထုတ်ကုန်ကြိုက်လို့ဆိုပြီးတော့ကိုပြောလိုက်မယ်ဆိုရင်ဒါကောင်းမွန်တဲ့အချက်တစ်ခုရဒါလိုလေးဆက်လို့ရပါတယ် it is a perfect cosmetic for you as to like natural products အဲ့တော့နေကတဘာဝထုတ်ကုန်တွေကိုကြိုက်တဲ့အတွက်ကြောင့်မလို့ဒါနဲ့အတွက်ပြည့်ပြည့်စုံတဲ့ cosmetic တခုပါပဲဒီလိုလေးပေါ့ဟောနောက်တစ်ခုကျတော့တနခါဆိုရင်မြန်မာတွေကကြောက်ပြင်ပေါ်မှာလင်းရတယ်လေကြောက်ပြင်ပေါ်မှာတွေးပြီးတော့တခါအာသွန်ခွန်ဆာလုပ်ရတယ်ဒါမျိုးလုံးနေမကြတဲ့သူကကျတော့မတွေးတဲ့မပြုတ်တဲ့အဲ့လိုမဖြစ်နေဟာဒုက္ခပါတနခါတော့ငါမလင်းတော့ဘူးလို့တွေးရင်တွေးလိမ့်မယ်အဲ့တော့သူ့ကိုစိတ်မပြတ်သွားရအောင်ကိုကနေပြီးမလုံးနေပြလိုက်ဘယ်လိုပြမလဲ please don't think that you have to grind the bark of the nakara on a flat stone အဲ flat stone ဆိုတာကဒါကြောက်ပြကြောက်ပြင်ပေါ့နော်မြန်မာတွေကြောက်ကြောက်ပြင်လို့ပြောတာပေါ့ the bark of the nakha ဆိုတာတနခါအခောက်ပေါ့ grind ဆိုတာကတော့ကြိတ်တာတွေးတာတော့ဒါ grind ဖြစ်ပါတယ်အဲ့တော့ please don't think မတွေးပါနဲ့ဘယ်လိုမတွေးပါနဲ့လဲ the drift to grind the bark of the nakha on a flat stone အဲ့တော့ကြောက်ပြင်ပေါ်မှာတနခါခောက်ကိုတွေးနေရမယ်လို့မတွေးပါနဲ့အဲ့လိုကြီးပြင်မလို့ရမလို့မထင်ပါနဲ့ဒါဆိုရင်ဒီလိုမျိုးမလုပ်ရအောင်ဆိုတော့ဘလိုနည်းတွေနဲ့လုပ်လို့ရတယ်လဲဆိုတော့သူ့ကိုကိုကပြန်ပြောပြရတော့မှာပေါ့။ Okay ဒါဆိုတဏ္ဍခါကိုရနိုင်တဲ့ပုံစံဒီပြောပြမယ်။ရနိုင်တဲ့ပုံစံဆိုရင်ဘလိုလဲတဏ္ဍခါဆိုရင်အတုံးနည်းတွေအနည်းနဲ့ရနိုင်မယ်။ဒါတစ်ချက်။ crumble တဲ့မျိုးလေးရမယ် make it ဒီပိုင်းနဲ့ခက်ဆင်ဆင်ပေါ့။lotion ပုံစံမျိုးရမယ်။အပုံပုံစံမျိုးရမယ်။ဒီပုံစံလေးတွေရနိုင်တယ်ဆိုရင်သူ့ကိုပြောပြထားမယ်။တဏ္ဍခါတော့သူ့နေမှာမဟုတ်ပါဘူး။ဒါလေးနဲ့လုပ်လို့လည်းရတယ်ဆိုရင်ကိုပြောလိုက်ဟုတ်နော် okay ဒါဆိုရင်ဒီလိုလေးဆက်လို့ရပါတယ် now it is available in the forms of small cakes creams lotions and powder in the forms of our ပုံစံနဲ့ပေါ့ဘာပုံစံနဲ့လဲ small cakes ဒီနေရာမှာ cake ဆိုအတုံးလေးလို့ပြောတာပါအတုံးလေးတွေ creams cream ပုံစံတွေ lotions lotion ပုံစံတွေ and powder အမှုန့်ပုံစံတွေဒီပုံစံတွေနဲ့ကြားနိုင်ပါတယ်တနခါကိုလင်းညင်စိတ်သာရှိကြောက်ပြင်မှာသွင်းနေစရာမလိုပါဘူးဟဲ့အတုံးလေးတွေ cream လေးတွေ lotion လေးတွေအမှုန့်လေးတွေအခုနီးမျိုးစုံနဲ့ရနိုင်ပါပြီဒီလိုမျိုးလေးပြောမယ်ပြီးလည်းပြီးတော့ cosmetic အနေနဲ့သူ့ကိုမိတ်ဆက်တာဆိုတော့နှလှနေမှာပေါ့တနခါလေးနဲ့ဆိုရင်လှနေမှာပဲဒီလိုလေးကိုပြောမယ်အဲ့တော့ I bet you'll be very beautiful with the nakha on your face နိမ့်မနာပေါ်မှာတနခါလေးနဲ့ဆိုတော့တိတ်လှနေမှာဆိုတော့ငါလောင်းရဲတယ် Petra ကလောင်းတာပေါ့အဲ့တော့တခုခုကိုလောင်းရဲတယ်ဆိုတာကဒါ I'm sure ဆိုတဲ့အဓိပ္ပာယ်ပါပဲ I bet means I'm sure ပေါ့ငါတည်ကြတယ် I bet you'll be very beautiful with the nakha on your face နိမ့်မနာပေါ်မှာတနခါလေးနဲ့ဆိုတော့တိတ်လှနေမှာဆိုတော့ငါလောင်းရဲတယ်တည်ကြတယ်ပေါ့ Okay ဒါဆိုရင်တနခါနဲ့ပတ်သက်ပြီးသူ cosmetic နေနဲ့ commission ပေးတဲ့ကိစ္စပြီးတော့ပြီး email လေးရလိုက်ဘလို့လောက်ခိုင်းမလဲ When you plan to visit Myanmar don't forget to email me အမေမပြူအလေလာဖို့စီစဉ်တဲ့အခါမှာငါ့ကို email ပို့ဖို့မပြီးပါနဲ့ဒီလိုလေးပြောဖို့ပြီးတော့မှအောက်ကနေရော best wishes ပြီးတော့နာမည်လေးထည့်ပြီးဟုတ်ပြီနော်ဒါဆိုရင် email တစ်စောင်ကိုဘလို့မျိုးလေးပြည့်ပြည့်စုံရေးရမလဲဆိုတော့တိတော့ပြီးထင်တယ်အကုန်လုံးကိုပြန်ပေါင်းပြီးတော့ပြောကြည့်ရအောင်
Okay, ဒါက sample answer ပဲဖြစ်ပါတယ်ဒီတိုင်းရေဖို့မဟုတ်ဘူးအလွတ်ကျဖို့မဟုတ်ဘူးကိုယ့်ကိုစဉ်းစားမိတဲ့ဥစ္စာတွေကိုအခုစဉ်းစားတဲ့စဉ်းစားပြထားတဲ့ပုံစံလေးနဲ့ထိဆက်ပြီးတော့ကိုယ်ရေးမယ်ဆိုရင်ပိုကောင်းတဲ့အရေးသားလေးတွေရနိုင်တယ်ပိုပြီးတော့ကောင်းတဲ့စိတ်ကူးလေးတွေကိုတွေးမိနိုင်ပါလိမ့်မယ်ဒါနမူနာပဲเนาะဒါကြောင့်မလို့ကောင်းတဲ့တက်ထားတော့မှ sample answer လို့တက်ထားတာပါအဲ့ဒီမှာသူပေးထားတဲ့အတိုင်းအရင်စာမေး true shuri 12 apple@gmail.com subject ကတော့တနက်ခါပြီးတော့သူ့နှုတ်ဆက်တဲ့ခါမှာ hi yuri how are things Everything's okay here. Thank you for your large meal. I find the tea culture in Japan you told me very interesting. I'd also like to tell you about your cosmetic unique to Myanmar only. I hope you'll find it interesting too. Actually, Tanaka is a tree. People in other countries know its medicinal value. In our country, it is used as a cosmetic tool. You always complain about the intense heat of Myanmar. Hey, you can use Tanaka as a sunblock. I know you like sweet fragrance. You can smear the paste of Tanaka. It is sweet smelling. You can even make decorative patterns like a leaf or a flower on your face. It is a perfect cosmetic for you as you like natural products. Please don't think that you have to grind the bark of Tanaka on a flesh troll. Now it is available in the forms of small cakes, creams, lotions, and powder. I bet you'll be very beautiful with Tanaka on your face. When you plan to visit Myanmar, don't forget to email me. Best wishes, Ninu. ဒါဆိုတာ email လေးတခုကိုဘယ်လိုရေးရမလဲဆိုတာ personal email တခုကိုဘယ်လိုရေးရမလဲဆိုတာသဘောပေါက်ပြီလို့ထင်ပါတယ်ဒီ unit 11ရဲ့11 e writing အတွက်ဆိုရင်ဒါလောက်ဆိုရင်တော်တော်လေးကိုပြည့်စုံသွားမယ်လို့ထင်တာပေါ့နော်အဲ့တော့အားလုံးအဆင်ပြေပါစေ Do you do my